မင်္ဂလာပါခင်ဗျာဒီကနေ့တင်ဆက်မဲ့သတင်းကတော့ဇလုံမြို့နယ်ပြန်ကြားရေးနှင့်ပြည်ဆိုင်ဥတီဌာနမှအသေးစားအငယ်စားအလတ်စားအမတ်စံမီစီဝါရေးလုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးအတွက်ဇလုံမြို့နယ်အတွင်းရှိအမတ်စံမီလုပ်ငန်းများထဲမှာမလာရေးကျင်းသို့ထုတ်လုပ်ဆောင်ရွက်နေမှုကိုရိုက်ကူးတင်ဆက်ထားတာဖြစ်ပါတယ်ခင်ဗျာ ကျမတို့မလှရေးချင်းတော့ကတော့ဇလုံမျိုးလမ်းမလောင်များပြပွဲအုံတော်လမ်းမှာတည်ရှိပါတယ်ရှင်။ဟုတ်ကဲ့ကျမတို့မလှရေးချင်းတော့ရဲ့ထုတ်လုပ်ပုံအစင်းရတော့ပထမဦးစွာငပြောသည့်အစင်းကိုအခွန်ခွာပါတယ်အခွန်ခွာပြီးတော့ရလာတဲ့ငပြောသည်ကိုဓာတ်တင်နေပြီးတော့စီထဲမှာထည့်ပြီးကျုပ်ရှင်အောင်ကျော်ရပါတယ်ရှင်။ကျော်ပြီးတော့ရလာတဲ့ကျော်အေးခံပြီးတော့ အဲထဲမှာထည့်ပြီးတော့တင်ထားပါတယ်။အုံးလေးကျော်အထက်မှာဆိုလို့ရှင်တော့အုံးလေးကိုအခွန်ခွာအုံးလေးကိုအခွန်ခွာသိပ်ပြီးတော့ရလာဒီနဲ့ချင်းရပါတယ်။ရလာတဲ့အုတ်အုတ်တောင်စီထဲကိုထည့်ပြီးတော့ကျောင်းကျော်ရပါတယ်။ကျော်ပြီးတော့ရလာတဲ့အကျော်ကိုဘုံနဲ့ထည့်ပြီးတော့တင်ထားပါတယ်။ဟိုမလှရေးချင်းတော့အဲထဲမှာတုံးနဲ့ပဲမောင်းရတော့ကလေးပဲဆန်ကိုတန်းစင်ပြီးကလေးပဲဆန်အစင်းကိုတန်းစင်ပြီးတော့
တဲ့လူရဲတဲ့ကုန်ကျန်းစီစီဖြစ်တယ်။ကလဲပဲကျန်းကျော်နှမ်းလော်ဂျင်းနဲ့ပဲကြီးကျန်းကျော်တို့ကိုစင်္ကြရမြို့မှာဝယ်ယူအသုံးပြုပါတယ်ရှင်။ကျမတို့မလှရေးချင်းတော့မှာမပြောကျော်ပဲကျော်အုံးကြီးကျော်ပဲမုံရေပဲကျော်နှမ်းလော်ရင်တို့ပါဝင်ပြီးတော့အလုသမား၅ဦးနဲ့လောက်ကင်ဆောင်ရွက်ရရှိပါလေရှင်။ကျမတို့ရဲ့မလှရေးခြင်းတို့ကိုဒလွန်မျိုးပေါ်စီမုံဆိုင်များမှာဖြန့်ပြီးရောင်းချပြီးတော့အဓိကကတော့ဖျားဖို့လာတဲ့ဧည့်သည်များဝယ်ယူအားပေးကြပါလေရှင်။ဒီသတင်းကိုဇလွန်မျိုးနယ်ရုံးကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။